စ္စာရဲ့စွမ်းအားဟာရှိတယ်မယုံရင်တော့လုပ်ကြည့်ပါနော်တခါလည်းနဲ့တော့ရချင်မှရမှာပေါ့ဘာဖြစ်လို့လဲဆိုသစ္စာစကားဆိုတာမှန်ကန်မှုလည်းလိုရတယ်မှန်ကန်လည်းဆိုရတယ်စိတ်စွမ်းအားတွေအားလုံးအသုံးချပြီးတော့လုပ်ဖို့လိုအပ်တယ်အဲ့ဒီမှာသစ္စာဆိုဖို့ဆိုနည်းကသစ္စာဆိုတာမှန်တာကိုပြောတာကိုယ့်ဘာကိုယ်လည်းသစ္စာဆိုလို့ရတယ်ကိုယ့်ဘာကိုယ်ဆိုရင်အမှားရှိခြင်းရှိနေတယ်ဒါကြောင့်မို့ယရဏသုံးပါးနဲ့ပတ်သက်တဲ့သစ္စာဆိုဖို့ကိုယရဏတို့ကနေယူပြီးတော့နာနဲ့ခဲမှာသစ္စာဆိုနိုင်အောင်လို့သင်္ခါရလေးတွေဒီမှာထည့်သွင်းတာဒါမှလည်းဘုဒ္ဓအိယာကချလာလို့ရှိရင်လောက်ရမယ့်အလုပ်ကလေးတွေနော်အလုပ်သွားပြီးအခုလုပ်ငန်းကံတာတွေလုပ်ပြီးဆိုလို့ရှိရင်အခုလိုသစ္စာလေးဆိုဖို့တော့သစ္စာဆိုတာကိုယ့်အတွက်တည်းမဟုတ်ဘူးကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ပုံပါရှိနေယံကိစီဝိတံဣဒဝါဟုရဝါတက္ကေတုဝါယံရတနံပဏိတံနန္ဒောတမံအဋ္ဌိတထာဂတိနဣရံပိဘုဒ္ဓေရတနံပဏိတံဣတိနသစ္စေနသောတိဟောတုဣဒံပိဓမ္မေရတနံပဏိတံဣတိနသစ္စေနသောတိဟောတုဣဒံပိတံဃေရတနံပဏိတံဣတိနသစ္စေနသောတိဟောတုဘုရားတရားတန်ခါနဲ့ပတ်သက်ပြီးသစ္စာဆိုပုံလေးကိုကြည့်အမှန်လို့ဒီဘက်ကလည်းရှင်းရှင်းနဲ့ယံကိစီဝိတံဣဒဝါဥရဝါတက္ကေတုဝါယံရတနံပဏိတံဒီလိုဆိုတော့အဲ့တော့ယံကိစီဝိတံလောကမှာနှစ်သက်စရာကောင်းလာတယ်ပစ္စည်းဥစ္စာတွေဒီလူပြည်မှာရှိတဲ့ဟာရောတခြားလောကမှာရှိတဲ့အရာတွေရောနော်နတ်ပြည်တွေမှာရှိတဲ့အရာတွေရောလောကမှာယရနာတွေဟာကဘာမှာရှိယံကိစီရှိတဲ့ယရနာတွေအားလုံးအနှစ်သာရယရနာတွေအားလုံးနန္ဒောတမံအဋ္ဌိတထာဂတိနာမြတ်စွာဘုရားဆိုတဲ့ယရနာနဲ့တူတဲ့ယရနာလောကမှာရှိပါဘူးလူတွေပိုင်ဆိုင်ရတဲ့စိတ်ပဲဖြစ်ဖြစ်ရွှေပဲဖြစ်ဖြစ်ငွေပဲဖြစ်ဖြစ်နော်စက်တံပရမညာတွေပဲဖြစ်ဖြစ်အဲ့ဒီယရနာတွေကြောင့်များစွာရှိကမ္ဘာမှာရှိတဲ့ဒီယရနာတွေရဲ့တန်ဖိုးဟာမြတ်စွာဘုရားရဲ့ဟူသောယရနာကိုမမှီပါဘူးလို့ဒီလိုဆိုလိုတာ